ရုပ်လိုက်ဆိုင်ကိုကြည့်ရှုနေကြတော့ရဟန်းရှင်လူပြည်သူအားလုံးပရိသတ်ကြီးအားလုံးဘေးရန်ကင်းကျန်းမာချမ်းသာကံကောင်းကြပါသည်။ရာသီဆက်ဝင်းတို့ကာလဒေသတဖြည်းဖြည်းတည်ယူ၍ပြောင်းလဲလာတာယခုမကြခင်တရင်ကျော့လာတဲ့ရောက်ရှိလို့လာပါပြီ။ဟောတော်သလင်းလာကုန်ပြီးတရင်ကျော့လာတဲ့ရောက်လာတယ်လို့ကောင်းကင်မှာရှိတဲ့ဂျိုတွေနတ်ခတ်တွေကလည်းတစ်ခုပြီးတစ်ခုတည်ယူ၍ပြောင်းလဲလာတာကိုတွေ့ရပါတယ်။ယခုစက်တင်ဘာလ30နဲ့အောက်တိုဘာ6ရက်ကြာမှာဆက်နရာတီဘွားကြီးရဲ့အကန့်တရားဟောပြီးပါမယ်။ဘေထုံရာသီဘွားတွေကယခုရက်တရဘဖြစ်တဲ့စက်တင်ဘာ30နဲ့အောက်တိုဘာ6ရက်ကြားမှာချင်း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 လှုပ်ရမယ့်အချိန်ပဲလောဘဒေါသမောဟနာယီတိုင်းဆက်ကန်တိုင်းဒရိကပ်ပြီးတော့ပြောတာဆူတာသွားတာလာတာယင်းနှီးမြှုပ်နှံတာချင်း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 တေးတေးချာချာလေးလေးနက်နက်စဉ်းစားပြီးလှုပ်ပါအမှားမခံတဲ့အချိန်တစ်ဖက်မှာလည်းကောင်းတဲ့အပိုင်းကမိမိရဲ့ချင်းချင်းတွေးတော်ကြံစားလိုက်တဲ့ကိစ္စကအမျက်ကြီးရသွားတာရာထူးတက်သွားတာငွေတွေဝင်လာတာခြေရေးခြေရာအိုးအိမ်အယောင်းဝယ်အားလုံးအောင်မြင်သွားတာကိုရှိတယ်။ချင်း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 မဟုတ်ဘဲနဲ့တရောတော်ပါပြီးရင်ပြီးစလွယ်လှုပ်လိုက်တဲ့အတွက်ရတဲ့ရထိုက်တာတွေမရဘဲရှုပ်ထွေးသွားမှုတွေလည်းရှိတယ်။ဒါကြောင့်ချင်းချင်းပါလို့ပြောတာ။ကြာတဲ့အဖိုးတန်ရန်နာပစ္စည်းတွေရွှေငွေတွေအလုံးအင်းဝင်လာဖို့ရှိတယ်။အိုးအိမ်ချမ်းမြေရောင်းတဲ့အမျက်တိုင်းတိုက်ခန်းရောင်းတဲ့အမြတ်ရင်ကားရောင်းတဲ့အမြတ်တွေရလာဖို့ရှိတယ်။အဲ့ဒါတွေကိုချင်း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 သုံးဆွဲဖို့လိုတယ်။အဲ့ဒါလိုမဟုတ်ဘဲပြီးစလဲသုံးဆွဲလိုက်ရင်မြုပ်သွားမယ်။ရှုံသွားမယ်။ပြန်ကောင်းတဲ့အကြောင်းမရှိဘူး။ဒရင်ကောင်းတွေလည်းဝင်လာမယ်။အိမ်တော်ကြီးချစ်ရေးနှလုံးသားကိစ္စတွေตายရမယ်။အဲ့မှာလည်းချင်းချင်းမချင်းချင်းရင်အဲ့ချစ်ရေးချစ်ရာကိစ္စအိမ်တော်ပြုတ်ရတဲ့ဘဝရောက်သွားလိမ့်မယ်။အိမ်တော်ကြီးကိစ္စတွေမှာချင်းချင်းလိုက်ရင်မိမိနဲ့သူနဲ့ပြဿနာမရှိဘူး။မချင်းချင်းတဲ့စကားအမှားကြောင့်ချွတ်ချွဲပစ်တဲ့ဝေဘာနာတွေခံရမှုရှိတယ်။အတိတ်ကအနာဂတ်ပစ္စုပန်ကံတွေသုံးခုပေါင်းပြီးကံကောင်းမဲ့အချိန်ဖြစ်တယ်။အရာရာကောင်းမှု၁ခုနှစ်ရက်လုံးဒါနတစ်ခုနေ့တိုင်းပြုပါ။တေကြတဲ့ဒါနဖရာတရားတန်ခါကိုလှူတာလဲဒါနသို့တော်လဲအဲ့ရနေတီးတန့်ခွဲထွက်ပြီးတော့လဲပြူနေတဲ့လူတွေအဲ့ရထဲမှာလဲနေတဲ့လူတွေလမ်းမလျှောက်နိုင်တဲ့လူတွေခလေးတငယ်တွေလူကြီးတွေလေဖြတ်ထားတဲ့လူတွေကိုဝင်ဆောင်အမျိုးသမီးတွေအားသာလို့နေရာတွေကိုကိုယ်တိုင်ဓာတ်တိုင်းမရရင်အင်တာတိုင်းနီးနဲ့နိုင်တာလေးထောက်ပင့်ပေးပါလှူပေးပါအားသာမှလောကကရာခက်ပါတယ်ဆိုရင်လမ်းဘေးမှာလေလွင့်နေတဲ့ခလေးတငယ်လေးတွေကူညီပေးပါအားသာဆိုရင်မိမိအတွက်ကြီးကျယ်ခမ်းနားတဲ့ငွေကြီးတွေရတနာတွေသတင်းကောင်းတွေရရှိပါလိမ့်မယ်ကံကောင်းမှုအတွက်ဒီကာလမှာအပြာရောင်မိုးပြာရောင်ခက်ရမ်းရောင်မယမ်းရောင်အားလေးတွေဥစားပေးဝတ်ပါပဋ္ဌာန်းမြတ်ကူနေ့တိုင်းပူဇော်ပေးပါထီထိုးခြင်းနဲ့ဆို85အတွဲရတဲ့အခရာနဲ့မွေးနေ့ပါကံဆန်းပေးပါအားလုံးသောဖြူပိတတ်ကြီးဖေးကင်းရခင်အနယ်ကိုကျမ်းမာချမ်းသာကံကောင်းကြပါစေလို့ဆုတောင်းမြတ်တာပူလိုက်ပါတယ်ခင်ဗျာ